ကွက်ကွင်းကောင်းပြီးတော့မှကျွန်တော်ပြင်ဦးလွင်မြို့လေးမှာအထာကြနဲ့ကျွန်တော်မိသားစုဘဝကိုအေးချမ်းစွာဖြတ်သန်းမယ်လို့ရည်ရွယ်ထားတဲ့သူတွေဆိုရင်တော့ဒီဗီဒီယိုကိုအစားဆုံးဝင်ရောက်ကြည့်ရှုပေးပါဟုတ်ကဲ့မင်္ဂလာပါကျွန်တော်မာစတာဆက်ပါတောင်းကြရဲဆိုတဲ့စကားထဲကျွန်တော်မိတ်ဆွေများရဲ့ငွေကြေးကိုကျွန်တော်တို့အမှန်တကယ်အသုံးပြုလို့ကောင်းသောကျွန်တော်နေရာနေထားတစ်ခုဆိုပြီးတော့ညွှန်းဆိုပြရသည်ဗျအဲ့တော့ကျွန်တော် landscaping ဘိုင်းကိုပဲကြည့်ကျွန်တော်အိမ်ရဲ့ပြင်ဆင်ဖွဲ့စည်းပုံကိုပဲကြည့်ဘယ်နာပဲကြည့်ကျွန်တော်တို့လိုအပ်ချက်မရှိအောင်ကိုပြည့်စုံစွာကျွန်တော်တို့ဖန်တီးပေးထားတယ်ဗျမိမိရဲ့ကျွန်တော်တို့ကားတွေပါလာမယ်ဆိုရင်လည်းကားပါကင်တွေနဲ့လုံလောက်စွာ450စီအသာလေးကျွန်တော်တို့ထိုးထားလို့ရတဲ့ကျွန်တော်တို့အနေထားတစ်ခုကိုပိုင်ဆိုင်ထားတယ်ဗျအိမ်ရဲ့ကျွန်တော်တို့အုတ်တိုင်းနေရန်တွေကစားကျွန်တော်တို့အလှဖန်တီးပေးထားတယ်ဗျအင်တာမှာကျွန်တော်တို့ပြည့်စုံကောင်းမွန်တဲ့ကျွန်တော်တို့စိတ်ဝင်စားဖို့ကောင်းတဲ့ကျွန်တော်တို့အိမ်ရဲ့အတွင်းပိုင်းကိုလေ့လာသုံးသပ်ကြည့်အောင်ဒါကကျွန်တော်တို့ဝင်ချင်းကျွန်တော်ဘယ်ဘက်ချမ်းမှာကတော့ living room ရဲ့ area ကျွန်တော်ကျွန်းကိုမှကြိုက်နေတတ်တယ်ကျွန်တော်ကျွန်းနံလေးသင်းပြီးတော့မှကျွန်တော်ပြင်ဦးလွင်မြို့ရဲ့ vibe ကိုရမယ်နေရာတစ်ခုလိုချင်တယ်ဆိုရင်တော့ကျွန်တော်ဒီအိမ်လေးကတော်တော်ကြီးကိုပြည့်စုံကောင်းမွန်လာတယ်ဗျအဲ့တော့ကျွန်တော် living room ရဲ့ဘေးကလေးရမှာတော့ကျွန်တော် master bedroom ဆိုတဲ့ကျွန်တော်အခန်းကျတစ်ခန်းပါမယ်ဒါကတော့ကျွန်တော် main room အတွက်အသုံးပြုလို့ရတော့ကျွန်တော်တို့က master အခန်းလေးတစ်ခန်းနောက်ထပ်ကျွန်တော်တို့ကဒါက master bedroom နေနဲ့အခန်းကျတစ်ခန်းစုစုပေါင်းကျွန်တော်အိမ်ရဲ့အောက်ထပ်မှာကတော့ living room ရဲ့ area ပါမယ် master bedroom ရဲ့အခန်း3ခန်း area ပါမယ်စိတ်ဝင်စားဖို့ကောင်းပြီးတော့မှအင်ရှင်မတို့အကြိုက်ကျွန်တော် kitchen နဲ့ dining ရဲ့ area လေးပါတယ်ဗျ ceiling height နေနဲ့လည်းအမြင့်ဘက်ကိုသွားထားတဲ့အတွက်တော်တော်ကြီးကိုပြည့်စုံကောင်းမွန်လာတယ်ဗျကျွန်းစကာတင်နေနဲ့တကယ်ကိုရှားပါအမှန်တကယ်ကိုအသုံးပြုထားရဗျကျွန်တော်ဒီနေရာလေးကဖျားခန်းရဲ့ area လေးကျွန်တော်ဒီအိမ်လေးမှာစိတ်ဝင်စားဖို့ကောင်းတဲ့နေရာလေးတွေရှိပါသေးတယ်ကျွန်တော်ဒီရဲ့လေကားကိုယူထားတဲ့အယူဆလေးရစားတော်တော်လေးကိုကောင်းမွန်နေဗျကျွန်တော်ဒီဘက်မှာလည်းအပေါ်ထဲမှာလည်းနောက်ထပ်ကျွန်တော်တို့ဖျားခန်းတစ်ခန်းမိမိရဲ့မိဘတွေပါလာမယ်ဆိုရင်ကျွန်တော်အောက်ထပ်မှာအသုံးပြုလို့ရပြီးတော့မှကျွန်တော်အပေါ်ထပ်မှာလည်းအသုံးပြုလို့ရအောင်အခန်းနှခန်းနဲ့ဖျားခန်းကိုဖွဲ့စည်းပေးထားတယ်ဗျအဲ့တော့ကျွန်တော်ဒီကတော့ main master bedroom နေနဲ့ကျွန်တော်တို့အခန်းကျတစ်ခန်းအဲ့တော့ကျွန်တော်တို့စုစုပေါင်းကျွန်တော်ဒီရဲ့အိမ်ကြီးထဲမှာက master bedroom နေနဲ့စုစုပေါင်းကျွန်တော်တို့၄ခန်းရှိသွားပြီဗျကျွန်တော်တို့နောက်ထပ်ကျွန်တော်တို့နောက်မှာလည်းအခန်း2ခန်းဆိုတဲ့အတွက်စုစုပေါင်း master bedroom ကျွန်တော်တို့အခန်း6ခန်းပါမယ်အောက်ထပ်မှာကတော့ကျွန်တော်တို့မိတ်ရုံးအတွက်တစ်ခန်းဆိုတဲ့အတွက်စုစုပေါင်းကျွန်တော်တို့အခန်းပေါင်း9ခန်းပါရှိတဲ့ကျွန်တော်ဒီအိမ်ချမ်းဝင်းကိုခေါ်ထားတဲ့ဈေးနှုန်းတွေနဲ့က32800ပဲခေါ်ထားပါတယ်ကျွန်တော်ပြင်ဦးလွင်မြို့လေးမှာမိသားစုဘဝကိုအမှန်တကယ်အခြေချဖို့အတွက်ဆုံးဖြတ်ထားပြီးဒေါင်းကြားတဲ့ area မျိုးမှာဝယ်ယူပြီးတော့မှမိမိရဲ့ငွေကြေးကိုအကျိုးရှိအသုံးချပြီးတော့မှအကျိုးမြတ်ရရှိခြင်းနဲ့ဆိုရင်တော့ကျွန်တော်ဒီအိမ်နဲ့ခြံဝင်းလေးကိုဝယ်ယူသင့်ပါတယ်ဆိုပြီးတော့မှအကြံဉာဏ်ပြုပြရသည်ဗျဟုတ်ကဲ့မင်္ဂလာပါကျွန်တော်မာစတာဆက်ပါကျေးဇူးများတင်ပါတယ်